အားလုံးပဲမင်္ဂလာပါ MMBA Master Management and Business Academy ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အားလုံးအတွက် knowledge sharing လုပ်ပေးချင်တာကတော့စီးပွားရေးလုပ်ငန်းအတွင်းစမ်းစစ်ခြင်းနဲ့ပတ်သက်ပြီးတော့ပြောပြသွားချင်ပါတယ်စီးပွားရေးလုပ်ငန်းအတွင်းစမ်းစစ်ခြင်းလို့ပြောတဲ့နေရာမှာလုပ်ငန်းတစ်ခုတိုးတက်ဖို့အတွက်မိမိလုပ်ငန်းကိုစမ်းစစ်ခြင်းပြုလုပ်ဖို့လိုပါတယ်မိမိရဲ့လုပ်ငန်းတိုးတက်ဖို့ဆိုရင်ဘာလုပ်ဖို့လိုတယ်လဲဆိုရင်စမ်းစစ်ခြင်းပြုလုပ်ဖို့လိုပါတယ်ဆိုတော့စမ်းစစ်ခြင်းပြုလုပ်တဲ့နေရာမှာဘယ်လိုစမ်းစစ်မှာလဲဘယ်လို analysis လုပ်မှာလဲ analysis လုပ်တဲ့နည်းလမ်းတွေစမ်းစစ်တဲ့နည်းလမ်းတွေကတော့အများကြီးရှိပါတယ်ပညာရှင်တွေပြောထားတဲ့စမ်းစစ်ခြင်းပြုလုပ်တဲ့နည်းလမ်းတွေကတော့အများကြီးရှိပါတယ်အဲ့ဒီထဲကနေမှဒီနေ့ပြောပြပေးချင်တာကတော့ SWOT analytics SWOT analysis လို့ခေါ်ပါတယ်အဲ့တော့ SWOT analysis ကိုပြောပြပေးချင်ပါတယ်ဆိုတော့ကိုယ်လုပ်ငန်းတိုးတက်ဖို့အတွက်စမ်းစစ်ခြင်းပြုလုပ်မယ်ဆိုရင် SWOT analysis ကအများကြီးအသုံးဝင်ပါတယ်ဆိုတော့ SWOT analysis ကိုလွယ်လွယ်ရှင်းရှင်းလေးပဲပြောပြပေးချင်ပါတယ်ဆိုတော့ဒီ SWOT analysis ကဘာလဲသူက SWOT တလုံးချင်းမှာအဓိပ္ပာယ်ရှိပါတယ်ဆိုတော့ဘာတွေလဲဆိုတာကိုကြည့်ရအောင်ပါ S strengths အားသာချက်များ W weaknesses အားနည်းချက်များ O opportunities အခွင့်အလမ်းများ T threats ခြိမ်းခြောက်မှုများဆိုတော့ဒါကိုပဲတလုံးချင်းစီပေါင်းပြီးတော့ SWOT SWOT analysis လို့ခေါ်လိုက်ခြင်းဖြစ်ပါတယ်ဆိုတော့ကြည့်ရအောင်ပါ strengths အားသာချက်များကိုယ်လုပ်ငန်းရဲ့အားသာချက်တွေကဘာတွေလဲเนาะအလွယ်ကူဆုံးနဲ့เนาะပြောမယ်ဆိုလို့ရှိရင်เนาะလွယ်လွယ်ရှင်းရှင်းပဲပြောမယ်ဆိုရင်ကိုယ်လုပ်ငန်းအားသာချက်တွေကဘာတွေလဲခြာရေးလိုက်မယ်ပြီးရင် weaknesses ကိုယ်လုပ်ငန်းရဲ့အားနည်းချက်တွေကဘာတွေလဲအားနည်းချက်တွေကိုခြရေးမယ်ဒီနေရာမှာเนาะ be honest ရိုးသားဖို့တော့လိုပါတယ်ကိုယ်လုပ်ငန်းရဲ့အားနည်းချက်ကိုအမှန်အတိုင်းလက်ခံပြီးတော့ကိုယ်လုပ်ငန်းရဲ့အားနည်းချက်ကဒါပါလားဆိုတာကိုသိမြင်ပြီးတော့အားနည်းချက်ကိုအားနည်းချက်အတိုင်းလက်ခံပြီးတော့ထည့်သွင်းရေးပြီးတော့စဉ်းစားရပါမယ်ဆိုတော့ weaknesses တွေခြရေးမယ်ပြီးရင်နောက်တစ်ခု opportunities ကိုယ်လုပ်ငန်းအတွက်အခွင့်အလမ်းတွေကဘာတွေဖြစ်မလဲအခွင့်အလမ်းလို့ပြောတဲ့နေရာမှာပြင်ပကအခွင့်အလမ်းတွေကိုယ်လုပ်ငန်းနယ်ပယ်ကိုယ့်ရဲ့လုပ်ငန်းရဲ့နယ်ပယ်အတွင်းမှာရှိတယ်ကိုယ့်လုပ်ငန်းပေါ်မှာအကျိုးသက်ရောက်လာမယ်အကျိုးသက်ရောက်နိုင်တဲ့အခွင့်အလမ်းတွေကဘာတွေဖြစ်မလဲဒါတွေကိုစဉ်းစားပြီးတော့ခြရေးမယ်ပြီးရင် threats လို့ပြောတဲ့နေရာမှာချိန်ချောက်မှုများဆိုတော့မိမိလုပ်ငန်းကိုချိန်ချောက်နေတာတွေကဘာတွေဖြစ်မလဲမိမိလုပ်ငန်းရဲ့လုပ်ကိုင်နေတဲ့နယ်ပယ်ကိုယ့်လုပ်ငန်းရှိနေတဲ့ဘောင်အတွင်းနယ်ပယ်အတွင်းမှာကိုယ့်လုပ်ငန်းအပေါ်မှာချိန်ချောက်မှုတွေကဘာတွေဖြစ်မလဲဒါတွေကိုခြရေးမယ်ဆိုတော့ပထမနံပါတ်1ချက်အားသာချက်တွေခြရေးမယ်နံပါတ်2ချက်အားနည်းချက်တွေကိုခြရေးမယ်နံပါတ်3ချက်အခွင့်အလမ်းတွေကိုခြရေးမယ်နံပါတ်4ချက်ချိန်ချောက်မှုတွေကိုခြရေးမယ်ဆိုတော့ဒီအချက်တွေကိုခြရေးပြီးပြီဆိုလို့ရှိရင်ဒီ strength တွေ weaknesses တွေ opportunities တွေ threats တွေဒါတွေကိုဆက်ပြီးတော့ကိုယ်လုပ်ငန်းအတွက်ပြန်စဉ်းစားရတော့မယ်ဆက်ပြီးပြန်စဉ်းစားတဲ့နေရာမှာအားသာချက်နဲ့အခွင့်အလမ်းကိုချိတ်ဆက်ပြီးတော့စဉ်းစားကြည့်မယ်အားသာချက်နဲ့ချိန်ချောက်မှုကိုချိတ်ဆက်ပြီးတော့ပြန်စဉ်းစားကြည့်မယ်ပြီးရင်အားနည်းချက်နဲ့အခွင့်အလမ်းကိုချိတ်ဆက်ပြီးတော့စဉ်းစားကြည့်မယ်အားနည်းချက်နဲ့ချိန်ချောက်မှုကိုချိတ်ဆက်ပြီးတော့ပြန်စဉ်းစားကြည့်မယ်ဒီလိုဂျိတ်ကလေးတွေလုပ်ပြီးတော့ပြန်စဉ်းစားကြည့်ရပါမယ်အဲ့ဒီဟာကိုပဲ analysis လုပ်ခြင်းလို့ခေါ်ပါတယ်ဒါကတော့အလွယ်ဆုံးအရှင်းဆုံးအရိုးရှင်းဆုံးနည်းလမ်းနဲ့ပြောပြပေးခြင်းဖြစ်ပါတယ်ဒါကြောင့်မို့လို့မိမိလုပ်ငန်းရဲ့အားသာချက်တွေကိုမိမိလုပ်ငန်းပေါ်မှာရှိနေမဲ့အခွင့်အလမ်းတွေနဲ့ချိတ်ဆက်ပြီးစဉ်းစားကြည့်မယ်မိမိလုပ်ငန်းရဲ့အားသာချက်တွေကိုမိလုပ်ငန်းပေါ်မှာတက်ရောက်နိုင်တဲ့အချိန်ချောက်မှုတွေနဲ့ချိတ်ဆက်ပြီးစဉ်းစားကြည့်မယ်တခါမိလုပ်ငန်းရဲ့အားနည်းချက်တွေနဲ့မိလုပ်ငန်းပေါ်မှာတက်ရောက်နိုင်မယ့်အခွင့်အလမ်းတွေနဲ့ချိတ်ဆက်ပြီးစဉ်းစားကြည့်မယ်ပြီးရင်မိလုပ်ငန်းရဲ့အားနည်းချက်တွေနဲ့
မိလုပ်ငန်းအပေါ်မှာတက်ရောက်နိုင်မယ့်ချိန်ချောက်မှုတွေနဲ့ချိတ်ဆက်ပြီးတော့စဉ်းစားကြည့်မယ်အဲ့လိုချိတ်ဆက်စဉ်းစားခြင်းအားဖြင့်เนาะတေချာတဲ့အဖြေထွက်လာမှာပဲဖြစ်တယ်ဒါဟာကိုယ်လုပ်ငန်းအပေါ်မှာစမ်းစစ်လေ့လာခြင်းပဲဖြစ်ပါတယ်ဒါကိုပြုလုပ်ခြင်းအားဖြင့်ဘာအကျိုးရလဒ်တွေရနိုင်မလဲဆိုလို့ရှိရင်เนาะ marketing marketing နဲ့ပတ်သက်ပြီးတော့ဒီ analysis လုပ်လိုက်တဲ့အပေါ်မှာအခြေခံပြီးတော့ marketing မှာအများကြီးစဉ်းစားလို့ရတယ်လို့ strategy ဒီ analysis ပေါ်မှာအခြေခံပြီးတော့မိလုပ်ငန်းအတွက်တိုးတက်ရာတိုးတက်ကြောင်းပြုပြင်ပြောင်းလဲဖို့လိုအပ်တာတွေကိုစဉ်းစားပြီးတော့မှဒီမှာ strategies တွေမဟာဗျူဟာတွေကိုရေးဆွဲပါမယ်ဆိုတော့ဒီ analysis ကိုအခြေခံပြီးတော့မှ strategy တွေကိုရေးဆွဲပြီးတော့အကောင့်အထည်ဖော်မယ်ဆိုလို့ရှိရင်မိမိလုပ်ငန်းတိုးတက်ဖို့အတွက်အများကြီးဆောင်ရွက်နိုင်မှာပဲဖြစ်ပါတယ်ဒီနေ့ပြောပြပေးသွားတဲ့ SWOT analysis ကိုเนาะနားထောင်ပြီးတော့အများကြီးကိုယ့်ရဲ့လုပ်ငန်းပေါ်မှာတိုးတက်ရေးအတွက်ဘာတွေကို analysis လုပ်ဖို့လိုလဲဆိုတာကိုစဉ်းစားလို့ရရှိသွားမယ်လို့ယုံကြည်မျှော်လင့်ပါတယ်။နောက်များမှာလည်းထပ်ပြီးတော့ business နဲ့ပတ်သက်တဲ့ knowledge တွေကို sharing လုပ်ပေးသွားပါအောင်မယ်။စောင့်မျှော်အားပေးကြည့်ရှုပေးကြပါအောင်လို့ဖိတ်ခေါ်ပါရစေ။